ကျွန်တော်နေတဲ့ရက်ကွက်ထဲမှာထီရောင်းတဲ့အပြိုကြီးတန်တန်ဦးဆိုတာရှိတယ် သူ့စီမှာထီထိုးတဲ့ကိုအောင်နိုင်ဆိုတဲ့လူပြိုကြီးတစ်ယောက်ရှိတယ်ထီရောင်းတဲ့အပြိုကြီးဟာထီလာထိုးတဲ့သူတွေရဲ့ဖုန်းနံပါတ်နဲ့ထီနံပါတ်ကိုမှတ်ထားလေးရှိသည်ထီပေါသူများကိုဖုန်းဆက်အကြောင်းကြားလေးရှိတယ်ထီထိုးကြီးထီမတိုက်ထက်သူတွေကတော့အပြိုကြီးရဲ့ဖုန်းကိုမျှော်နေတတ်ကြတယ်ကိုအောင်နိုင်ကလည်းထီထိုးပြီးထီတိုက်လည်းမရှိဘူးဒါနဲ့ပဲထီဖွင့်ပြီးနောက်တရက်အပြင်မှာကမိုးပါတဲတဲမဲမဲရွာနေပါတယ်ကိုအောင်နိုင်တတော့အိမ်ရှိဝရန်တာငတ်ထီနံပါတ်၄ပေါက်ခဲ့သွားရင်တော့ဒီမိုးတန်းမှာကားအကောင်စားကြီးနဲ့ပတ်မောင်းနေရမှာလို့စိတ်ကူးရင်နေတော့လာပါလားရောက်အောင်လားဆိုတဲ့ဖုံးတီးလုံးတန်မြည်လာတယ်ဖုံးမျက်နှာပြင်မှာပေါ်လာတာက ဖုန်းနံပါတ်ကြည့်လိုက်တော့ထီရောင်းတဲ့အပြိုကြီးတန်တန်ဦးစီကခေါ်တာဖြစ်နေတယ် ဟုတ်ပြီအပြိုကြီးဖုံးဆက်ပြီဆိုတော့ငါထီလက်မှတ်ပေါက်ပြီစူကြီးဖက်ပါစေလို့တွေးပြီးလူပြိုကြီးဝမ်းသာအားရဖုံးကိုအမြန်ဆွဲကင်ပြီးအတန်ကိုထိန်းကဖြေလိုက်ပါတယ်ဟယ်လိုမတန်းလားပြောလေထူချလို့လားလူပြိုကြီးအတန်ကတိတိတာတာကိုတုံနေတယ် အခုကျမမှတ်တမ်းမှာအခုကိုပြောစရာရှိလို့ဖုံးဆက်လိုက်တာ ဗျာတိတယ်ကျွန်တော်ထိုးခဲ့တဲ့ထီနံပါတ်တွေဘာဖြစ်လို့လဲထူးခြားနေလို့မဟုတ်လားကိုအောင်နိုင်စိတ်ထဲမှာတော့3,000စူးကြီးကိုမြင်ရောက်နေပြီရုတ်တရက်အခိုက်အတန့်တွေတိတ်ဆိတ်သွားပြီး အခုထီနံပါတ်လေးဒီနေ့အေးဆေးဆေးတိုက်ကြည့်ပေးတာ အေးပြောပါအောင်ဘလောက်ပေါက်တာလဲကိုအောင်နိုင်စိတ်မထိန်နိုင်တော့ပဲအလောတကြီးမေးလိုက်တယ်ဒီအချိန်မှာပဲအဖြိုကြီးပါဆက်ဖြဲရည်သက်နေ အခုထီနံပါတ်ကဒလုံးမမပေါက်ဘူးရှင်အဲ့ဒါဖုံးဆက်ပြောတာ လူပြိုကြီးတစ်ခုလုံးရေခဲရေနဲ့လောင်းချလိုက်သလိုထုံသွားပါတယ်မိုးတန်ကြားမှာခဏလောက်ငြိမ်သွားပြီးမှဒေါသကငယ်ဒိတ်တက်လာပါတယ်နေပါအောင်အပြိုကြီးရဲ့မပေါက်ရင်လဲနေပေါ့မပေါက်တာကိုဖုံးဆက်ပြောရသလားဗျလူကိုနှောက်နေတာလားကျွန်တော်ကဝမ်းတာအားရနဲ့ကြိုက်လိုက်တာဗျအပြိုကြီးကတော့ဖုံးထဲမှာဟဟတ်ပပရီလိုက်ပြီး အိုးအကိုကလည်းမပေါက်ဘူးဆိုတာတိမှနောက်တစ်ပတ်အတွက်ကြိုဖင်စလို့ရမှာပေါ့ဒီတစ်ပတ်မပေါက်ရင်နောက်တစ်ပတ်ပေါက်မှာပေါ့အကိုရဲ့အကိုကိုတတိတရနဲ့ဖုံးစစ်ဖေးတာကိုစိတ်မဆိုးပါနဲ့ဒါပဲနော်ဟိဟိ ပြောပြီးဖုံးချသွားပါတယ်ဖုံးလိုင်းကပြတ်သွားပါပြီဦးလူပြိုကြီးကတော့ဖုံးကိုကြည့်ရင်မိုးရွာတမ်းမှာဒါငွားကိုတက်မဲ့နောက်တာလားတကယ်ပဲစေတနာပိုတာလားဆိုတာဝေခွဲမရပဲစိတ်ဆိုးမှန်ဆိုးနဲ့ကြံခဲ့တာပါတော့တယ်